Dans ce hit town, but they dead dead loo. But who's that kid? Oh, that loo. That dead loo. Oh, that loo. That dead loo. Oh, that loo. ကျန်ဖို့တိုက်အတိုက်ပြက်ပြီးတော့ကပောင်းကနေဖြစ်နေရတဲ့အဖြစ်ပြက်လေးတွေပြောခြင်းနေဗျာကျန်ဖို့ကသေတန်းတန်ထေးတယောက်ကတော့ညောင်းသွားပြီသူနေရာကိုဘူတပ်ဘူးကျင်ဆိုးစိတ်ကြိုက်လက်မယုတ်ခင်းကြီးဝင်လာပြီဗျာဒူအုပ်တွေထွေတွင်းတွေကတော့စစ်ဘက်ကနေပြီးဘောင်းမီချွတ်လာကြတဲ့ဘူတပ်ဘူးကျင်ဆိုးရဲ့လူယုံတွေကြီးပဲတနည်းပြောရရင်တော့ကျန်ဖို့ပါတီကိုလည်းဘူတပ်ဘူးကျင်ဆိုးက
တရားရုံးရောက်ကုန်ကြရတဲ့ဗစ်တိုးရီးယားကလေးမရင်းကျင်တဲ့ចောင်းပိုင်ရှင်ကြီးပေါ့ပြီးရင်တက်ထောက်ခံပွဲတွေရဲ့ပဲ့ကန်ရှင်ကြီးဆိုလဲဟုတ်တာပေါ့ထားပါဒါတွေက Facebook မှာတောင်ပို့မြောက်ပို့ပို့လိုက်ရင်ပဲទីလာမဲ့ဟာတွေထွေထူးမပြောလို့တော့ဘူးပြောရမှာကဘောင်းမီချူပြီးပါတီတဲ့လေဒီခုံကြတဲ့ကိစ္စငကိုကလေးကသရေမမှန်တဲ့ဘောင်းမီချူပါတီမှုဒါကမဆန်ဘူးပဲထားအရသာပါတီပုံစံပြောင်းပြီးတော့စစ်ပူတွေပါဝင်မှုနှုံးကရွှေလေတော်ပိုင်ရှင်ကြီးသမရဖြစ်ကြတဲ့ကန့်လိုက်တာနှုံးမစုံပါတီအောက်ပိုင်းကလရတွေကဂုံယုံလုတ်ပြီးရွေးကောက်ပွဲမိမဘဲကကောင်မမသိတဲ့ကောင်လေးကပစိုးစိမ့်လေးဝှက်တိုက်ပုံအဖြူလေးဝှက်ပြီးပါတီယုံလာတက်အမက်လောင်းလုတ်ပါရင်ငကိုဖွတ်တွေခမြာမှာတော့ဘူကုန်ကြပြီအဲ့မှာပါတီကလစ်ကြခိုကြရှောင်ရကုန်ကြမှုရွေးကောက်ပွဲမှာတန်းစီပြီးရှုံးကုန်ကြမယ့်အဖြစ်မျိုးဖြစ်မှန်ဆိုလို့ယူဆကြထားတယ်ဖြစ်ပါတယ်တကယ်ကတော့ဒီသူကလက်မခံတာအခုလဲဗိုလ်တပ်ဘူးကျင်စိုးကပါတီထိတ်တန်းရာလူတွေကိုသူ့လူယုံတွေကိုစစ်ဘူကျုပ်တွေကိုအစားထိုးထည့်ခဲ့ပြီးအောက်ခြေကရောဘလို့လဲဆိုပြီးတီထိုးနဲ့တပန်းထိုးပုံရပြီလေအားလုံးကလည်းအာနာသိမ့်ပြီးတော့နောက်လုံးမဲ့ election မှာဝင်ပြီးအမတ်လောက်ရမယ်ဆိုပြီးစိတ်ကူးနဲ့မစင်ရတဲ့ခွေးတွေလိုပဲစားအကန့်ကြုံပြီးဆိုပြီးမြူးနေကြတာလားခုတော့အိမ်မက်တွေနိဗိန်ကုန်ကြပြီလေရင်ခုန်နေကြရပြီမျက်ခုံးတွေပါလှုပ်နေကြရပြီကိုမအမတ်မြွေးခံရပဲနဲ့မိုးကြအမတ်လောင်းလေးကိုမဲဆွဲပေးနေတော့ဖောင်းတိုင်းဖောင်းတိုင်းလှုပ်ခံရရင်အသက်လွတ်ခံရအောင်မဲ့ကိန်းကြီးပဲဘယ်ဖို့ကမှအဲ့လိုအဖြစ်မျိုးမလို့ခြင်းညာဘူးလေဘူတက်မှုကျင်ဆိုးကတော့ဒါမျိုးတွေစဉ်းစားမှမဟုတ်ဘူးပါတီကိုသူ့အပိုင်လှုပ်ပြီးတော့သူ့စစ်ဘူတွေကိုကြီးအမတ်လောင်းလှုပ်ဖို့အရက်ဝက်လဲပေးပြီးလေဒီခုံချခိုင်းအောင်မှာပဲအောက်ခြေကစင်လီခွေးမျိုးမျောနေရတဲ့ကြံ့ဖွတ်ပေါက်လေးတွေကတော့လေပင်တစ်ဆူဆူကြီးနဲ့နေကုန်ကြအောင်မှာပဲအခမ်းမတည်လူလဲစစ်ဘူတွေကပါတီရုံးထဲမှာဥနေပြီးဒင်းလို့ကကြတော့ကြီးကမပါပဲမဲထွက်ဆွဲပေးနေရမယ်အခမ်းမတည်ဖောင်းတိုင်းမိလို့မာဒကီယာဖြစ်နေအောင်မှန်လေတနာသူလို့တော့ရှိပေမဲ့လို့တို့ပေမဲ့လဲငပိထုတ်တဲ့ဖက်ကတော့ငပိနဲ့နာမှန်ပဲပေါ့တပ်ပေတက်တာကံမတကာပါပဲအာသာငန်းငန်းဘူတက်ဘူးကျင်ဆိုးငရမ်းရဲ့ဒဏ်ကိုခံရအောင်မဲ့ဖုတ်တိုက်တော့မြင်းရောင်မိပါသေးတယ်ဘူတက်ဘူးကျင်ဆိုးကအချားနေရာတွေမှာသာညံ့ချင်ညံ့မယ်အဖြတ်တစ်ပေါက်ကတော့ရှန်ရှန်တောက်ပဲထိတ်သီးဖြက်နီးပေါ့ဗျာစစ်တက်ကဖြက်เสียမကြံတော့လို့ကြံ့ဖို့ကိုဖြက်ဖို့ကြံ့နေပြီထင်ပါလေဖုတ်တွေမုတ်တာတွေအရန်ဆူလာတော့ကြံ့ဖို့ကိုပြန်အသက်သွင်းဖို့လုပ်တယ်ညောင်တမင်ကိုမျက်ရှင်းတယ်ဆေးတုပ်ခိုင်းတယ်ဒါပေမဲ့ဘူတက်ဘူးကျင်ဆိုးကသူကလွဲလို့ရှင်ခေါ်စိန်မကိုတော့မယုံဘူးကြံ့ဖို့ကိုလည်းမယုံဘူးဒါကြောင့်ခင်ယူကိုထဲ့တယ် MRTV application မှာဘက်တီးရီးယားလောက်သွားတဲ့ဘူးလက်ကိုအကြက်ကင်ပြီးတော့မှွေခိုင်းတယ်ဗျာဘူးလက်ကလည်းနေပြီးတော့မှပြော့တယ်ကံကောမှာကတော့သူ့အတွက်မလုံခြုံတော့ဘူးလေဗိုလ်တပ်ဘူးကျင်ဆိုးကကျန်းဖို့ထဲကိုဘောင်းမီချိုးအကောင်ကြီးနှစ်ကောင်ထည့်လိုက်တယ်လန်သီလေးပြုတ်မောင်းမောင်းကြော်ကိုတော့ကျန်းဖို့ထဲထည့်မယ်ထီကြားထားတယ်သူကဗိုလ်တပ်ဘူးကျင်ဆိုးရဲ့ကရက်ဖွတ်တွေရောက်လာတော့ဖွတ်ဟောင်းလောကမှာပွက်လောညံကုန်ပြီခွင်တဲ့မလားဆိုပြီးအာနာသိမ့်ခိုင်းလိုက်ပါတယ်ဗိုလ်တပ်ဘူးကျင်ဆိုးကခြံစည်းကိုထင်းခွေနေလို့အကုန်စမ်းခတ်ကုန်ကြရပြီဒါတော့ဘာအာနာမှမရှိကြသေးဘူးဖွတ်တွေကနေပြီးတော့ကလွဲရင်နေရခတ်လို့တော့ရတာမဟုတ်ဘူးပီတုံးတုံးမှလည်းအချင်းချင်းကြိုက်ကုန်ရပြီကြော်စီကနေရွက်ပဲ့လို့ကြောင်ထိုးခိုးနေရပြီလေအဲ့ဘဲကလည်းချမ်းဖို့တဲ့ဝင်မယ်ဆိုတဲ့သဘောရှိတယ်ဗျာဂေါနီနာဂေါတော့ဆိုသလိုပဲနွားချင်းချင်းပေါင်းဖက်ကြတဲ့ကိစ္စပဲနေပြီးတော့မဆွင့်တွင်းတဲ့ကဖွက်လောင်းများပွက်လောရိုက်နေချိန်မှာကိုတွေကပူစီလုံးများပူညီညွတ်ကြအချင်းချင်းတိခတ်ခွန့်လို့ကြတွဲထားတဲ့လက်တွေပူငဲကြဒင်းတို့ပွဲလို့ဒီပွဲကတို့ကနိုင်မှုသိကြတယ်လေရေတော်ပေါ်မှာဟောင်းTV ကမြန်မာနိုင်ငံရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။
PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်လေးကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe ကိုရှုပေးကြရပြင်တော်လိုက်တို့တစ်သက်တအားဖုန်းကိုပြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။ဆေးရက်ကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။